ကျွန်တော်တို့တင်ကြည့်ရှုရမယ်ဒီပွဲလေးကလေဝင်လန်းနေပေါ့နော်ကျွန်တော်တို့ဒီအဖွဲ့ပွဲလေးကလာလာသွားခဲ့တယ်တပတ်ကလည်းတပိုင်း error ဒီကနေ့တော့ဒီဆက်ဒီပလေးရှင်းတော့တော့နဲ့စကိုင်လာနဲ့ရတူသွင်းနေသွားရင်းနေပဲဘိုင်ကိုကြီးရောက်လာတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်တပတ်လေးတပိုင်း error အဲ့ဒါမဲ့လေသူများခေါ်တယ်ပေါ့နော်အဲသူနေတဲ့နေတော့လိုက်ပတ်တယ်ရေဆိုဖူးနေရတော့ကေဟောပြီးသူနေရက်တန်ပါညာတော့လိမ့်နေနေပဲသူတော်တော်လေးတော့အစဉ်ပြေနေသေးပါပဲအဲ့တော့ဘော်တိုလေးမှာဆိုလို့ရှိရင်ဝိုင်ကော့သူနေတဲ့3ကော့ဆက်1နေထားပတ်တယ်လေးတော့ရှိတော့ရှိပဲစီစီတီကတော့ညော့ရဲစရဲခါမှာတော့ကေဟောပြီးကာမီလာတော့ဇက်ဒိုက်စ်ကိုတော့ဝင်တော့ဝင်ထားတယ်ဒါမဲ့အိုးဟုတ်ပြီအဲ့
โอเคเนเน่ที่ยัดตัวไล่ดอกเมนเนี่ยคอร์เซนไล่ดอกเบียร์ส่งยิงเนี่ยไปบ้าเลยมาผิดตัวมาดอกแบมแบมเนี่ยตัวพี่ก็ชนะมาดอกซีไฮดูก่อนเนเน่ตัวดอกแกงกิ้งดูชนะไปเลยดีกว่าแบมแบมเนี่ยบอลจีดีเลยไม่ปุ๊บสมบูรณ์ปีตาวายใหญ่เมื่อส่วนนี้ตามมาสู้ฟูเนเน่ตาวายล้วยแอบมาละแล้วมาเจอซีไฮดูก่อนเนเน่ตัวเนี่ยเนเน่ตัวแค่บีทำไมเลยตัวเซนเดียวเนาะเราตัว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 เชียวเขาไปเกย์ส่วนเนี่ยไป
ตัวนี้ตัวที่กำเวลาสปอร์ตมาแล้วลบผิดอ่ะพอแล้วไอเดียทั้งหมดก็ตุ้งนี่เลยดีเนเนลีแฟมิปอนอลบุลูลูเอเอาเลยมาจอเอ็กซ์เพรสเลยที่กระตุ้นความเป็นของแกนบีเมลเลอร์รอจะไล่ดับโคดโคดิสเป็นที่โดนเนวายมาสโตเล่นมาทีมันจะเป็นไล่ดับปีเดปีนี้เซฟไปบาญาตูปีเวลาแค่บีโคเซ่เดี๋ยวพาลงไปเก็บเนเนลีชินิจิโอที่นี่จะเป็นวายก่อนแล้วเราเพิ่งสตาร์ทแบบกูสวยดูสวยมีใจเลยแบบโอเคแต่ก็ลุ้นตัวเองแค่ก้าวหนึ่งเลยดูด้วยเจมี่จีแป้งแล้วเราว่าอยู่เดฟแล้วว่าอยู่ก้าวลบไปตัวแต่แกอยู่ไปเดี๋ยวเนาะอยู่กินแล้วก้าวว่าจะแพ้ถึงมาปีไรอ่ะบุ๊คไอเชี่ยมาเป็นฮอบบี้ยัดโดนี่เนี่ยฮีโร่วินเอาวินอะไรตุ้งเลยสโตร์เนี่ยเราเซฟวิสานี่แกบิสเตอร์เข้ามาแล้วฮอบบี้ตุ้งนี่เลยเว้ยฮีโร่เคแกกูรากูนี่จะเป็นบุ๊คเนาะซีนี้เนาะยาวเนาะเผาตัวแกแล้วก็รอเชี่ยโดอ่ะฮีโร่เคดูภาษาจู้สูบเยอะนัดเต็งเราเจนเนี่ยแกเนี่ยมาดูมาเราชิมใจนี่จ้าแกอยู่ที่มาเลยแกยัดโดเลกาตงเล่นเอาไปสุดก็แกมีกูรักสุดจนเราทำสัมปองเนเน่ดีจังเกอร์ได้รับอิสระไม่เอ็งกูเดี๋ยวมันเอาโรจ่าเนเน่เล่ดีกว่ามันเลเวลไฟต์ดอกที่นี่เซมิแกจะมาแมนแมนตุนในไม้สัตย์โอ้เมื่อจอบเล่มากันกูเล่นเอเซมิบนอ่ะจอบนั่นสิสุดฟูอ่ะเหรอตาอยู่นายจ้าเนี่ยถอยมาฉีดว่านายเจนว่าเราเซฮายตัวก่อนตุนที่เนี่ยเลยเอ้ยมาเปลี่ยนตุ้งพงชูได้ปีโอ้จารันเดฟเฟนโลไลเอ้ยนี่ทารินเนี่ยไปตอนเนี่ยจะรออยู่หรอไม่หนีเลยบ่เนาะครับผมจันทร์เราดีพอเล่มาเลยจันทร์เราดีดีกะดีคอนเซ็ปต์เนี่ยจะรูปีเอลิงที่นั่นซูเปอร์ซูมันที่เราพิจารณาไปก้าวเข้าไปจนเราดีกว่าที่เอ็กซ์เพรียลิงของคู่แข่งนะย้อนมาย้อนอันนี้ก็ที่ไฮเปอร์จากแอสเซสเซนต์แองเกล่าก็เราจะท็อปได้ในไมค์โพสต์ในตัวนึงเลยไหมอันนี้ก็เอ็กซ์เพรียลิงคู่แข่งนะผู้ค้องนี่จะผู้เล่นจะเล่นที่อัพโพสต์ในมาเดนเดลี่แค่นับเพียวไหมแต่ตุ้งเดลี่ยังตัวตุ้งเนี่ยตุ้งก็จะสวยหุ่นแกเฟลเราติดต่อเราแล้วชินีเอชเรคเข้ามาโอเคเขาเป็นเดลี่เนี่ยเราสวยเราชาร์ลี่เดี๋ยวสวยไปเลยเดี๋ยวไม่ใช่โซลูชันหมดเนาะเอ๊ะเอามารูบี้แทบจะสวยอ่ะสวยตาเกบีวันก็ตุ้งเนี่ยBlood Dragon Four ยังหนับยังไงสวยไปเลยตามุสและเช่าเอามารับยังหนับยังตาเกบีใช่ไหมรูจาร์ปีโรวินไลน์เนี่ยดูเววันก็และเช่าเอามาซิซิเดียนเอาไปเอาไปสลายไปไอ้ใช่ไหมกอลส์เนี่ยตุ้งเนี่ยสกายไวต์โต้เนี่ยไปเปลี่ยนยูโรแบทต์แบทท่าตีทำไมเราวันก็เปลี่ยนเลยไปคู่แข่งเนี่ยไปเป็นเดลี่เราเปลี่ยนเลยว่าส่งแต่ตัวเนี่ยบุ๋นเนาะคุณเป็นเดลี่มาโซลูชันเนาะยูเกียร์เรา
ตัวรูปกาตะกองยาชีตัวพี่แล้วดีไฟน์เอเรอร์รูปกาส่วนที่น้องอยู่กินตะกองยาชีตัวแกไปဖြစ်ပါတယ်အဲအဲ့အချိန်မှာပဲတော်တော်လေးမှာကကျွန်တော်တို့ဘောတော့ဒီလေးပုတ်ဆက်ခံရတယ်အဲ့တော့ကျွန်တော်လည်းစကက်တာဝါမှာသူ့ကိုရောက်တယ်ကျွန်တော်လည်းရှိပေါ်လေးမှာရန်တော့ဖြစ်နေစေပဲလက်ရှိဟာဥစ္စာတကောင်တော့ကေပြီးကောက်ခဲ့ပြီးနောက်တော့ပြန်ဆုတ်တာတောက်လျှောက်ပဲဆိုတော့ဒီကပက်ကင်းနေပြီးတော့ခရစ်စက
chain to experience go sorry go lane to toa pyo to toa chu we bo no to family ni wa sha wo da eh pyo so we ne be ke ho bi ma si lo share ro ke la ro pya ni ne be si si ti ya tu ye anime phwe chat ni de tu ta phat tin ga ro chat to tha ma pyo pe sat lai ya ba ke lo e si si be no lo ke lo the back corner ta ta so tie ne be why got let up e ni ya ke ne de ba pyo tu be ke no pin be a ro sei han tu ka tu ni de oi phone ni bai shu ni de da mae le sim pye mu mya da cha dai ka ni pyo hala uza hero ke tha pyo ya shi twa ke de lo power bank ko wa jaw twa ke ywe phit par de a chin ye do tu light dot light twa chin be mae le tu ye te bai ko ti lai de ka wan twa pa na bo no a ro be san nao taik kha ne thain ne be pyan le pyo pat twa ke ywe phit par so ko le jaw let's see lane top lane long up post ke pat de tu ma sai tu de post shin lo me dai chu me so ma pan pat pyo pan da le skyla twin de ne twa ni ne be ma so fu if i know if i point ni ne win no win la ke bi so de ka ma ro pyao do pyao twa ke da kakura a chain ma be ira tap pyo win la de roja ti lo kai cha ti na ka le ko set dao chao khu lo pa ro pa la de so be le roja kai che ti a lo be pyao do pyao twa ke bi a chain ma black dragon fo pyao de win la de so de chu saung tu ne na kao lo le bo ro tin ni se be bo do a chain ma ko set tu ne 2 plus 1 go လုံးဝယူဘောတော့ခံနိုင်ဖို့အတွက်သူစ조사ယူမယ်လဲစမပြူးမယ်ဆိုတော့ဂျာရက်ကလည်းပြောဟီရိုကေပေးလိုက်ရတယ်။အော်တစ်ဖက်ဒီမစ်လိန်မှာဆိုလို့ရှိရလဲဘောတော့အဲဒီဝိုင်ကောညီတဲ့ကတော့ဟီရိုကေတစ်ဖက်တင်ကိုပေးလိုက်ရတယ်ပဲ။နောက်ထပ်တာတဲကိုလည်းဘောတော့ဒီ divine error expiro ဘက်ကဟာရာဘူဇာကပဲအပိုင်တင်းသွားခဲ့တာဖြစ်ပါတယ်။ဒါပေါ့ကျွန်တော်လက်ရှိအနေနဲ့ဖီမဆူပင်းနေစက်မဲ့ divine error e-sport အသိကတော့ကျွန်တော်လုံးဝကိုတို့ဒီ light up ပြည်တယ်တစ်ဖက်ကလည်း low နေတယ်ပဲကျွန်တော်ကတော့ဒီ hyper ကျွန်တော် jungle နှစ်ကောင်ဥမာကျွန်တော် roger ပြီးရကျွန်တော်မှာ hyper ဒါနှစ်ကောင်ရှင်ပြအားထုတ်မှုလည်းကြီးကြီးရှိရအောင်ပြကျွန်တော်အဲ့နှစ်ခုကကျွန်တော် buy ဆက်လာအောင်လေလက်ရှိတော့လက်ရှိပေါ်လိမ့်ပါကကျွန်တော် say hi to ကိုတကယ်လေးသွားပြီး defend တော့ okay သွား defend နေတဲ့ stone နဲ့ကျွန်တော် concentrate ပြီးမဲ့တယ်နောက်ဆုံးတော့ကျွန်တော်တို့စပယ်ပေါင်းစုံကြားပါမယ်တရားသိဆုံးသွားခဲ့ပြီအဲ့ချိန်ပါပဲဟော်ပြီး stone oh my god finally ညာတော့3 match တဲ့အလားတော့ပြသွားခဲ့ပြီ streak ကမှာ kakura right time ဝေးလာရင်းနဲ့ပဲ cc တရားတော့ပျောက်တော့ပျောက်သွားခဲ့ပြီ double k ပါရောက်တော့တူတော့စူးစားရဲဆိုပေမဲ့လည်းရအောင်တော့ရှူသွားခဲ့ရင်းနေပဲပေါ့နော်တော်တော်ရတော့အစင်ပြေသွားတယ်အဲ့ချိန်မှာပဲ divine error ဖြစ်သွားတော့လုံးဝဆိုးမှုတော့ပါပြည့်ရနေပြီတော်တော်လုံးလုံးဝပို့တော့လားမသိဘူးလုံးဝမသိတဲ့အချိန်မှာပဲမိကတာဝါယူပြီးတော့ Chris တဲ့တုံးထိပါတက်ရိုက်ဖို့တော်တော်ကြံနေပေါ့နော်ဒါမဲ့လည်းတစ်ဖက်တည်း Loro ဘက်ကအမြင်မြင်သွားတာဖြစ်တဲ့အတွက်ကြောင့်တော့ရတော့မရသွားဘူးမအောင်မြင်သွားဘူးပေါ့နော်မအောင်မြင်သွားဖို့အချိန်မှာ Ben Ben Hobby Hero မိကတာဒီနေရတော့ Cherokee ခွဲတယ်ဒါမဲ့လည်းတော်ရလေးပဲပြန်ထွက်လာရင်းနဲ့ပဲ Buff ကိုထပ်မပြီးတော့ကြော်သွားခဲ့ပါပြီကဲကျွန်တော်တို့စူဖူနေလောကတာဝါပို့စာလောကအောင်မြင်တယ်ကျွန်တော်တို့ဒီအပေါ်လေးမှာဘယ်လဲဆိုင်နေစူနေတာမှာကျွန်တော်တို့ကတော့မေဂါတာဝါ2ပဲရိုက်သွားခဲ့တယ်ဒါဒီမကောက်ဘူးတော့ခရစ်စတိုရောကိုပါကျွန်တော်တော့ ठी ပဲရိုက်သွားတယ်ကျွန်တော်ကဒီမှာပေါ်တော့ကျွန်တော်ယူပလေးပြန်ကြည့်မယ်ဆိုရင်ကျွန်တော်ဒီပေါ်လေးမှာကနည်းတဲ့ Atlas ရဲ့ Fatalink တွေကျွန်တော်ဒီဘက်က Skyla ရဲ့ကျွန်တော်တို့ဒီ T တွေပါရေးပေါ်တော့ဖွင့်ပြတဲ့အချိန်မှာအပေါ်လေးကတစ်ယောက်ကလောကသူ့လို့သူ့လို့လုပ်ပြီးရဲ့ဟုတ်တယ်သူ့လို့သူ့လို့ပြောမယ်ဆိုလို့ရှိရင်ပေါ်တော့ဒီပန်းတို့ဘာလို့ကအောင်လွှဲထားတဲ့ပုံမျိုးကြီးတော့ကျွန်တော် hue gain တက်ကောင်ပေးတယ်ဒါပေမဲ့သူရောက်ဒီလေးဆိုတော့အဖတ်တလင်းပဲပြီးတော့ပေးလိုက်ပြီး half the scale okay ကြာပါတော့ I am offer that so in the because and this little no charge နေစေပဲဒါပေမဲ့ app store even error ပေးဆိုဝိုင်းနေတယ်ပဲဟုတ်ပြီအဲ့တော့တပတ်ကတော့ရမယ်လို့ထင်သွားတယ်ဒါပေမဲ့လေ ruby နေတဲ့ကတော့ hero k တော့ရရှိသွားခဲ့ပြီးအချိန်မှာ say hi to ကပြန်လဲပြောဝင်တော့ဝင်လာသေးရဲ့သူနေ 2 plus 1 battle လေးတော့စတော့စကျင်သေးတယ်ဟာဘူးသား share k အလိုက်ဇတိုက်ဆိုတော့ပြတော့ပြနေတယ်သူနေပြန်လဲပြောခုခံကြီးကအစင်တော့ပြင်းနေဇဲပဲဆိုတဲ့အနေထားနဲ့ပဲအကောင်းဖို့ဆောင်နေတဲ့သူပြန်လဲပြော escape လောက်သွားနိုင်ဆိုင်ရတော့တွေ့ရမယ်ပေါ့နော်ဒါဆိုရှယ်ရိုကေကသူ့အနေနဲ့ဒီတော့ကျွန်တော်တို့ကတော့ဒီကျောက်သွားခဲ့တယ်ဒီအဓိကသူ့ကိုသူ့ရဲ့ message ကလည်းပါသွားခဲ့ရပေါ့နော်ဟောဒီနေ့ဒီပေါ်နဲ့အဲ့တော့ try ပါသူနေတယ် say hi to ကအပါခေါ်ချင်းပဲလည်းမအောင်မြင်သွားခဲ့ပြန်နောက်ပြန်ဆုံးသွားရင်လည်းကျွန်တော်လက်ရှိ ruby တောင်းအောင်ဖိပြလိုက်နေတယ်ပဲ jacket glory ဂျာမန်နေနေတော့ဒါနေ save core set လက်တွဲခေါ်ထားတဲ့ pack တွေပြည့်ဝနေတဲ့ stand ပေးထားတယ်ညာသူ့ဒုမဲဟောဒီအဲ့ချိန်ပါပဲဟောဒီ
Nampaknya stone ini dia tu terlebih bila pada kali soi melayu, no. Bila pisah layar bi, eh cuma video zam. Lepas confirm jauh ni, ni betul lepas ni kuku ni soi melayu bebe. Anak kau ni yau si lain ni baru jaga lo. Jangan naik tu abis monster kiti baru. Apain lo tengok lagi bi. Lepas hobi Chris, sorry, Mika jauh. Mene Mika jauh aku awal nanti by era. Ispar muka terbang bila lo luji ni. First story, amin ni je dua jangan bila kuku muda lo jene. Selama video, eh cuma betamu sofu ni dekaro infanuri baru. Kuih thai ni baru light up merah. เซนอปเตียวเนาะเกมไปไล่เนาะเจ้าตาเดนิสเลยไปเจ้าลงยาดีตัวตาดูตัวละโอเคเอ้อเซนอปเตียวเนาะเกมไปไล่เนาะเจ้าตาเดนิสเลยไปเจ้าลงยาดีตัวตาดูตัวละโอเคเอ้อเซนอปเตียวเนาะเกมไปไล่เนาะเจ้าตาเดนิสเลยไปเจ้าลงยาดีตัวตาดูตัวละโอเคเอ้อเซนอปเตียวเนาะเกมไปไล่เนาะเจ้าตาเดนิสเลยไปเจ้าลงยาดีตัวตาดูตัวละโอเคเอ้อเซนอปเตียวเนาะเกมไปไล่เนาะเจ้าตาเดนิสเลยไปเจ้าลงยาดีตัวตาดูตัวละโอเคเอ้อเซนอปเตียวเนาะ